Sampa'u, purified drinking water. Yingaro, Sijana Damagane, Sani Donariga, Titakazo hit the white Maduchin, Kaujabime, Good Kagaro, Donane Siari Subami Lusamu Hupi, Mako Jara Pibare, Sijanari Sovi, Chansarema when Nimunitime, Pimaga Lusamu in a Sassan is in a Sura decision low, Good by Winting of you say that Luisa win as in low, Ti Lusamu go Nuzo Yaravalo, go on Binya Nilinga Suare. ပြမလောကအတ္တိပတိနဲ့သူနဲ့ဆက်ဆံတယ်ပြမလောကမှာဖြစ်ပျက်နေသမျှသူနဲ့တက်ဆိုင်တယ်သူသိနေကြတယ်ပြီးကျွန်တော်တို့ဘယ်လိုအဆောက်အအုံလုပ်ရလဲဆိုတော့သူကဆယ်တန်းဆိုတဲ့အဆင့်ပြောင်းတော့သူကဘာပြောခလေးတွေလိုပဲဖြစ်နေကြတယ်အဲ့ခလေးမှာကျွန်တော်ကလူကြီးစိတ်တွေဝင်အောင်ကျွန်တော်ဒီတက်ကတူရေရောက်လာတယ်လူကြီးစိတ်ဝင်အောင်ကျွန်တော်ကြိုးစားပြီးတယ်လူကြီးစိတ်ဆိုတာဘာလဲဆိုတော
စီရဘလူရမယ်ဟာအတူတူအေးတောက်ကြမယ်အတူတူအမိုက်တွေကောက်ကြမယ်အတူတူပူပေါင်းလုံးဆောင်ကြမယ်ဆိုဒီလိုမျိုးကျွန်တော်တို့ကလေးတွေကိုတောင်းသားငယ်တွေကိုကျွန်တော်တို့ပြောဆိုပြီးတော့ဒီ activity မှာပါဝင်အောင်ကျွန်တော်တို့ဆွဲဆောင်ပို့ပြီးပြောမယ်စူးစားခဲ့ရတာပေါ့အမိုက်ဆိုတာရှိရင်တော့ကောက်ရမှာဖြစ်တယ်လို့ဆိုလာသူကကိုနိုင်မင်းထွန်းပါအခုလိုအမိုက်တွေကောက်တာကြောင့်အမိုက်ဖြစ်တဲ့သူနေလာတယ်လို့ဆိုပါတယ်ကျမကြီးဝန်ထမ်းဖြစ်တာမို့ပြည်သူကိုပညာပေးရမှာပို့ပြီးထိရောက်ပါတယ်လို့ပြောပါတယ်အမိုက်ကတော့ကျွန်တော်တို့ရှိရင်တော့ကောက်အောင်ပါပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကလည်းအစတော့အမိုက်ကိုပြစ်တယ်ကြာဟိုပြီးဆွလွယ်ပြစ်လိုက်တယ်ဒါပေမဲ့တကယ်အခုကျွန်တော်တို့အမိုက်ကောက်တဲ့အချိန်မှာဆိုရင်တော့ဟိုငကူအားထက်တော့မပြစ်တော့ဘူးဗျာကျွန်တော်တို့ကအဲ့လိုမျိုးအမိုက်ပြစ်တာညော့နေသွားတယ်ကျွန်တော်တို့ဒီကျမကြီးဝန်ထမ်းကျမကြီးမိသားစုဖြစ်တယ်ပေါ့နော်ကိုကအစကျမ်းမာမှာကိုကအစစံပြဖြစ်မှာကျွန်တော်တို့ပြည်သူလူထုကိုကျမကြီးဘုဟုသုတပေးတဲ့အချိန်မှာကျွန်တော်တို့ကထိထိရောက်ရောက်ဖြစ်နိုင်တယ်အဲကြောင့်မလို့မိမိတို့အကြောင်းအရင်ဆုံးကျွန်တော်တို့တန်ရှင်းရေးလုပ်တယ်အဲအရင်ညစ်ပတ်နေတာဆိုတော့ဟိုငကူတော့လည်းပဲအမိုက်ကရှိတဲ့လောက်တော့ရှိနေတာပဲပေါ့နော်နေရာတိုင်းမှာအဲ့လိုကြောင့်မလို့ကျွန်တော်တို့ကြောင်းအရင်ဆုံးတန်ရှင်းရေးလုပ်တယ်အဲ့ဒါကကျွန်တော်တို့ကြောင်းပြီးရင်ကျွန်တော်တို့ရဲ့ပညာသင်ဟာမြောက်ကလာစေယုံကြီးကိုလည်းကျွန်တော်တို့တန်ရှင်းရေးလုပ်ပါပါလွတ်လပ်ရေးနေ့အကျိုးအမိုက်ကောက်ပွဲမှာတော့ပေါမောက်ခရီဆရာဆရာမတွေတောင်းသားကျောင်းသူတွေအပြင်စီကျောင်းသားဟောင်းတွေလည်းပါဝင်ခဲ့ကြပြီးစီးတက္ကသိုလ်နှစ်ကနေမြောက်ကလာပဆေးရုံကြီးတွေအမိုက်ကောက်ခဲ့ကြပါတယ်